မင်္ဂလာပါရှင်။ MCN သတင်းဌာနရဲ့ Stream Show အစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့ Stream Show အစီအစဉ်မှာတော့ဇွန်လ22ရက်နေ့ကကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာထူးဆင်ခန်းစာတင်သွင်းသူ Miss Yan Hee Lee နဲ့ဦးမေကိုနိုင်အပါအဝင်88မျိုးဆက်ငင်းငယ်ရင်းနဲ့ပွင့်နှင်းလူအဖွဲ့အစည်းကပုံကိုယ်တွေတွေ့ဆုံခဲ့ကြပါတယ်။ဒီတွေ့ဆုံမှုအတွင်းမှာဘလို့အကြောင်းအရာမျိုးတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြရတဲ့ဆိုတာနဲ့ပတ်သက်ပြီး88မျိုးဆက်ငင်းငယ်ရင်းနဲ့ပွင့်နှင်းလူအဖွဲ့အစည်းကဦးချင်းမီကိုဆက်သွယ်မေးမြန်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။မင်္ဂလာပါဦးကြည်မင်းရှင်ဟုတ်ဒီ88ငွေငွေရေးနဲ့ဝင်းနှလူဖွဲ့စည်းအနေနဲ့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာထူးဆင်ခန်းစာတင်သွင်းသူ Miss Yan Hee Lee နဲ့တွေ့ဆုံတဲ့အခါမှာဘလို့အကြောင်းအရာတွေကိုဦးစားပေးဆွေးနွေးခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးသိချင်ပါတယ်ရှင်ကျွန်တော်တို့ကတော့ဟိုပေါ့ဟိုပရမပြည်ရင်းငွေငွေရေးကိစ္စတွေပေါ့အဲပြည်ရင်းငွေငွေရေးကိစ္စတွေနဲ့တူကျွန်တော်တို့ကဒီစပေးဆောင်ဒုက္ခသည်တွေကိစ္စပေါ့စပေးဆောင်ဒုက္ခသည်တွေတဲ့မှာဟိုကကျွန်တော်တို့ဒီပညာသင်ကြားရေးအခက်အခဲတွေ့နေတဲ့ဒီစပေးဆောင်ကျောင်းသူကျောင်းသားတွေကိစ္စအဲ့ဒါကျွန်တော်ဆွေးနွေးပြပါတယ်နောက်တစ်ချက်ကတော့ကျွန်တော်ဒီတရားဥပဒေစိုးမိုးရေးကိစ္စတွေနောက်တော့ဒါကျွန်တော်ရခိုင်ပြည်နယ်အရေးကိုညံ့ညံ့တော့ဖြစ်ရှင်းနိုင်ရေးပေါ့နော်ဥပဒေပေါင်းတဲ့ညံ့ညံ့ဖြစ်ရှင်းနိုင်ရေးကိစ္စတွေကျွန်တော်ဆွေးနွေးပါတယ်နော်အဲကျွန်တော်တို့ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပြောင်းလဲကာလမှာအလုံးတင်နေမှုတွေပြောင်းလဲနိုင်ဖို့အရေးကိုကျွန်တော်တိကျထားဆွေးနွေးခဲ့ကြတယ်လို့အဲ့လိုပြောလို့ရပါတယ်ဟုတ်ကဲ့ပါရှင်သူဒီတစ်ခေါက်ရောက်လာတဲ့အခါမှာမြန်မာနိုင်ငံရေးနဲ့ဒုက္ခသည်ရေးတွေကိုသူ့အနေနဲ့ဘလို့ထင်မြင်ချက်တွေပေးသွားလဲဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့88နဲ့ဆွေးနွေးပြခဲ့သေးလားရှင်ထင်မြင်ချက်ကတော့ကျွန်တော်တို့မပေးပါဘူးကျွန်တော်ရဲ့ဒီအကြံပြုချက်တွေပေါ့အဲ့ဒီအကြံပြုချက်တွေကိုတောင်းခံတာပါပဲနောက်ကျွန်တော်တို့ဆီကအချက်လက်တွေနဲ့အကြံပြုချက်တွေပေါ့သူအဲ့ဒါတွေကိုတောင်းခံတဲ့သဘောပါပဲဟုတ်ကဲ့ပါရှင်ဒီမြန်မာနိုင်ငံအပေါ်ကုလသမဂ္ဂရဲ့လက်ရှိလှုပ်ဆောင်ချက်တွေရော88ငွေငွေနဲ့ပွင့်နှင်းလူဖွဲ့စည်းအနေနဲ့ဘလို့မြင်ပါသလဲရှင်ကျွန်တော်တို့ကတော့ဒါကုလသမဂ္ဂဆိုတာနိုင်ငံမိသားစုဝင်ဒီပေါင်းစည်းထားတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကျွန်တော်တို့ကဒါတော့ဟိုဒီကုလသမဂ္ဂရဲ့ဆောင်ရွက်ချက်တွေကိုကျွန်တော်တို့ကအလေးထားရမှာပါပဲ။နောက်ကျွန်တော်တို့မြန်မာနိုင်ငံဒီမိုကရေစီရင်းတဲ့လူ့ခွင့်ရေးရာကိစ္စတွေမှာကုလသမဂ္ဂတလျှောက်လုံးကျွန်တော်တို့ဟိုထောက်ခံပြီးအကူအညီပေးခဲ့တဲ့အတွက်ဒီကုလသမဂ္ဂရဲ့ဟလာဟိုကျွန်တော်တို့ဒီဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘက်ကလည်းပူးပေါင်းဆောင်ရွက်မယ်ဆိုတဲ့အနေထားမှာအများအားရှိပြီးသားပါ။ဟိုဒါလက်ရှိဆိုရဆိုလို့ရှိရင်လည်းကျွန်တော်တို့ပြောပါတယ်အလားကျွန်တော်တို့ဖွဲ့စည်းတယ်ရောနောက်လက်ရှိဆိုရကိုယ်တိုင်ကရောနှစ်ပေါင်းများစွာလူခွင့်ချိုးပေါက်ခံခဲ့ရတဲ့လူတွေပါဝင်တယ်ပေါ့ဗျလူတွေများတယ်ပေါ့အဲ့တော့လူခွင့်ကိုတစ်ဆက်တည်းမှာပဲကျွန်တော်တို့က human rights activist ဖြစ်တယ်လူခွင့်တက်ကြွလှရှားတယ်လို့ဖြစ်နေတာပေါ့အဲ့တော့လူခွင့်နဲ့ပတ်သက်ပြီးတော့မှာပြီမှာကျွန်တော်တို့ဒီအစိုးရတဲ့အပြောင်းလဲဖြစ်လာပြီးတဲ့အချိန်မှာတော့ဒီလူခွင့်ကိုကျွန်တော်တို့တံမိုးထားပြီးတော့အလေးထားပြီးတော့နိုင်ငံမိသားစုနဲ့ပူးပေါင်းဆောင်ရွက်မယ်ဆိုတာကိုတော့ဒါတော့ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ကဲ့ပါရှင်ဒီကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့လက်နက်ကိုင်တိုင်းသားတွေရဲ့အခြေအနေတွေဒုက္ခသည်တွေရဲ့အခြေအနေတွေကိုဘယ်လောက်ထိထိတိယောက်ယောက်ဆောင်ရွက်ပေးနိုင်လဲလို့ထင်ပါလဲတကယ်ရောထိရောက်မှုရှိတယ်လို့မြင်ပါသလားရှင်ဒီကုလသမဂ္ဂအနေနဲ့ကတော့ကုလသမဂ္ဂဖွဲ့စည်းရတော့အမှန်တော့တော့ဟိုရုံးလုပ်ငန်းတွေကိုလုပ်ပေးရတဲ့အဖွဲ့အစည်းပါပဲเนาะဒါကတော့ကျွန်တော်တို့ဒီနိုင်ငံတကာရဲ့ဒါဟိုပေါ့ရုံးခွဲကြီးပေါ့ staff ပေါ့ဗျာเนาะအဲ့တော့အဓိကဒီကုလသမဂ္ဂမိသားစုဝင်နိုင်ငံတွေပေါ့အဲ့မိသားစုဝင်နိုင်ငံတွေရဲ့သဘောထားတွေကပုံပြီးအရေးကြီးတယ်။နော်အဲ့ဒီသဘောထားတွေကိုထင်ဟပ်ဖို့အတွက်ကဒါအခုလာတဲ့ဟိုလူခွင့်အစင်ကသာတင်သွင်းသူပေါ့နော်။ Miss Yan Hee Lee ရဲ့ဒီမှတ်ချက်တွေအရလဲဒါလဲသူတို့ကုလသမဂ္ဂဟိုထရီညီလာခံတို့ဘာလို့မှဒါတက်ရောက်မှုရှိတာပေါ့။ရှိတော့ဒီကျွန်တော်တို့နိုင်ငံရဲ့အခြေအနေကိုဒါဒီတော်တော်များများလည်းသိကြပါလား။ဟိုအင်တာမတ်တင်မှုတဲ့အခြေအနေရှိတာရောရှိတဲ့အတွက်အဲ့ဒီတင်တင်မှုတွေပြောင်းလဲနိုင်မှုပဲနောက်ထပ်သူထက်တင်ယုံမှုတွေမဖြစ်ဖက်နဲ့တင်တင်မှုတွေတိုင်းပြည်ဟာဒီမိုကရေစီအသွင်ကူးပြောင်းသွားနိုင်ဖို့ဟာအင်တာမတ်ရေးကြီးသူဒီမှာပါဝင်ပတ်သက်ကြတဲ့ကုညီထောက်ပံ့ကြတဲ့လူတွေအခမ်းကဏ္ဍကလည်းဟိုအရေးကြီးတယ်ဆိုတာကတော့အဲ့ဒါတော့ကျွန်တော်မှတ်ချက်ပေးလို့ရပါတယ်ဟုတ်ကဲ့ပါဦးကြည်မင်းရှင်ဒီနောက်ဆုံးအနေနဲ့ကတော့ဒီအစိုးရတဲ့လက်ထက်မှာပထမဦးဆုံးရောက်လာတဲ့ကုလသမဂ္ဂကိုယ်စားလှယ်အနေနဲ့ဒီမြန်မာနိုင်ငံရဲ့အစိုးရတဲ့အကြောင်းတွေကိုဆွေးနွေးပြခဲ့သေးလားရှင်အဲ့ဒါတော့ကျွန်တော်တို့ဟိုအထွေထွေဆွေးနွေးကြရမှာရှိပါဘူး။ဘာကြောင့်လဲဆိုတော့ဟိုဒီအစိုးရတဲ့ဟာဟိုကျွန်တော်တို့နဲ့အထူးသဖြင့်ကျွန်တော်တို့88မျိုးဆက်တွေနဲ့အင်တာမတ်ရင်းနှီးပြီးတော့တစ်လျှောက်လုံးပူးရဆောင်ရလာတဲ့အဖွဲ့အစည်းတွေဖြစ်တဲ့အတွက်ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့ဒီတရားဆွေးနွေးကြရတော့မရှိပါဘူး။တိုးတိုးညာလဲဒီကုလသမဂ္ဂအဖွဲ့ရဲ့ပမာဏမှာဒီလုပ်ငန်းဆောင်တာတွေဆောင်ရွက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့ဟိုအကြံပြုကြတော့ကျွန်တော်အကြံပြုရရှိတော့အကြံပြုပါတယ်။နော်ကျွန်တော်တို့ပေးနိုင်တဲ့ချက်လေးတော့ကျွန်တော်ပေးပါတယ်။ဟုတ်ကဲ့ပါဦးကြည်မင်းရှင်အခုလိုဖြေကြားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဒါကတော့မြန်မာနိုင်ငံဆိုင်ရာထူးဆင်ခန်းစာတင်သွင်းသူ Miss Yan Hee Lee နဲ့
ဦးမေကိုနိုင်ရပါဝင်88မျိုးဆက်ညီညာရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကပုံကိုယ်တွေတွေ့ဆုံခဲ့ကြတဲ့အပေါ်မှာ88မျိုးဆက်ညီညာရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကဦးချင်းမီကိုဆက်သွယ်မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်MCN သတင်းဌာနကနေ့နေ့စဉ်တင်ဆက်ပေးနေတဲ့ stream show စီစဉ်တွေကို www.mcntv.vn နဲ့ Facebook လူမှုကွန်ရက်ဆာမျက်နှာပေါ်မှာဆိုရင်တော့ MCN TV news နာမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနကပြည်သူဝင်ဆောင်မှုအနေနဲ့တင်ဆက်ပေးနေတဲ့သတင်းတွေကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်။ကျွန်မစီစဉ်တင်ဆက်သူအေးမြတ်ပါ။